င်္ဂလာပါရှင်ကျမတော့ဖူအီအီနွယ်ပါ DV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါဥယျာသူဝါတဝကိုရိုနဲ့ပောက်ကိုရိုတို့ကိုဝင်းနီးရီနဲ့အညီအေးအေးယူဖို့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့မဟာနာကိုချွေဝါယုံဆရာတော်တွေကတိုက်တွန်းလိုက်ပါတယ်ဒီသတင်းကိုတော့သုတချန္တာပေးပို့ထားပါတယ်ရှင်ဘုဂျုံမူကြီးမြောင်လိုက်အာရှမ်းပြည်နယ်မြောက်ပိုင်းကိုလှူဒန်းရတဲ့ကုသိုလ်ကောင်းမှုကြောင့်ဒုက္ခခတဲ့ချုပ်ငြိယာမနိဗ္ဗာန်သို့အမြန်ရောက်ရှိပါစေဆိုပြီးတော့လေအမျိုးပါသာသာသနာစောင့်ရှောက်ရေးအဖွဲ့မပါသားရဲ့နာမည်ကျော်ကိုရော်တွေဖြစ်တဲ့ဥယသူဝါတဝကိုရော်နဲ့ပေါ့ကိုရော်တို့ကိုမြတ်ဗုဒ္ဓရဲ့ဝိညာဉ်တော်တွေနိုင်ငံတော်တန်ခါမဟာနာယကအဖွဲ့စည်းကမ်းတွေနဲ့ညီရေးယူဖို့ချွေဝါယောင်ဆရာတော်တွေကတိုက်တွန်းလိုက်တာပါ August 6ရက်နေ့ရက်စွဲနဲ့ဥယသူတရားဟောနေတဲ့ဗီဒီယိုဖိုင်တစ်ခုလူမှုကွန်ရက်မှာထွက်ပေါ်လာခဲ့ပြီးပြည်သူတွေကိုတတ်ဖြတ်ဖို့အားပေးအမြောက်ပြုလာတဲ့စစ်ကောင်းဆောင်မင်းအွန်လိုင်းကိုတရားဟောတာတွေဟောကြားပြောဆိုခဲ့တာတွေ့ရပါတယ်အလားတူပဲစကိုင်းဒေသတွေမှာဝတ်တော်ကိုရောမကွေးဒေသတွေမှာပောက်ကိုရောတို့ကလက်နက်ကင်ပြီးစစ်တမ်းပေးတာပြည်သူတွေကိုတပ်ဖြတ်ဖို့လှုံ့ဆော်တာတွေဇက်တိုက်ပြုလုပ်နေတာပါနိုင်ငံတော်တန်ခါမှာအနာရကဟေးဆိုတာတာရဏာနဲ့မလင်ရောညီတာတွေလှုပ်လာတဲ့ဟေးဆိုရင်ထိထိရောက်ရောက်အေးအေးယူနိုင်ဖို့ဟေးဆိုပြီးတော့ဖွဲ့စည်းထားတာပါဝတ်တော်တို့လက်နက်တွေကိုင်းနေတယ်ပောက်ကိုရောတို့ဟေးဆိုရင်လည်းတပ်ဖို့တွေဖြတ်ဖို့တွေတောင်းမဲလုံးလို့ပြောနေတယ်ပြည်သူကိုညှစ်ချမယ်ဆိုတဲ့ခလုတ်တွေမနေသေးဘူးလားဟေးဆိုတာတွေပြောနေတာတွေဟာမီဒီယာတွေပေါ်မှာအကုန်လုံးပြုပြင်းနေတယ်ရတာဝေဒလည်းအခုဒါထွက်လာပြန်ဝါတော်တို့ဟိဆိုတော့ဝေဒသူရဲ့တပည့်တွေပါပဲအခုဒါသူတို့စစ်တပ်တွေတရင်လိုက်တွေပြုတ်လာတဲ့ခါကျတော့သူတို့အာမလို့အာမီယာနဲ့မင်းအောင်နိုင်ကိုထွက်ပြီးတော့ပြောလာတာတွေကိုဦးဇင်းတို့တွေ့လာရပါတို့တော်လည်းပဲဒီတန်ခါနာယကဒါကိုမသိကြိုးကြုံပြုတ်ပြီးတော့နေတယ်ဟိဆိုတာလုံးဝကိုမဖြစ်တဲ့ကိစ္စပါအဲ့တော့တန်ခါနာယကဆိုတဲ့ယာရူးကြီးတွေတော့ငါတို့ယူထားမယ်ဒီယာရူးကအပူဇော်ခံတဲ့လူကံဖို့ပဲဟိဆိုရင်လည်းဒါကမတဆက်ဆရာကောင်းပါကိုယူထားတဲ့ယာရူးဟိဆိုတာသာဒနာတော်နဲ့မလျော်တာတွေကိုထိတိယောက်ယောက်အေးအေးယူပါပါယန်းတန်ခါဟိဆိုတာအာဂရိတရား၄ပါးကင်းစင်ရတယ်မဘာသာအဖွဲ့ကို2014ခုနှစ်မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီး NLD ဆိုအပ်လက်ထက်2019ဇူလိုင်လမှာတရားဝင်ဖွဲ့စည်းဖြစ်ကနေရပ်ဆိုင်ခံခဲ့ရပါတယ်မဘာသာအဖွဲ့ဟာဆရာနာရှင်တွေရဲ့နိုင်ငံရေးမှာလူမျိုးရေးဘာသာရေးကိုအသုံးချနိုင်မှုရည်ရွယ်ချက်နဲ့ဖွဲ့စည်းခဲ့တဲ့အဖွဲ့ဖြစ်ပြီးတရားဝင်ဖွဲ့စည်းဖြစ်ကရပ်ဆိုင်ခံခဲ့ရပေမဲ့ဘာသာရေးအစွန်းရောက်လှုပ်ရှားမှုတွေကိုဆက်လက်ပြုလုပ်ခဲ့တဲ့ဖွဲ့စည်းဖြစ်ပါတယ်မဘာသာကိုယ်တော်တွေကတော့သူတို့ကတော့ပြုပြင်ပြောင်းလဲသွားမှာမဟုတ်ဘူးဘာသာရေးမှိုင်းနေတဲ့မှာမှိုင်းမိပြီးတော့မှဒီမှိုင်းနုံနေမှာပဲနစ်နေကြပြီပေါ့နော်ပြောမယ်ဆိုလို့ရှင်တော့လိုချင်မှုလောဘတဏှာရမက်တွေရဲ့နောက်မှာပဲလိုက်နေကြတော့ပါပေါ့နော်ညဘုရားကလည်းအရှင်ကြီးမိန့်ထားတာရှိတယ်ဗျယဟန်တွေမှာလမ်းနှလမ်းရှိတယ်ပေါ့နော်မိဘကိုသွားမဲ့လမ်းကိုလိုက်ရင်ဒီလက်လာဘကိုရရှိရလမ်းကိုစွန့်ရမယ်လက်လာဘရရှိရလမ်းကိုလိုက်မယ်ဆိုရင်နိဗ္ဗာန်လမ်းကိုစွန့်ရမယ်ဆိုတော့ဘုရားလမ်းနဲ့တွေချထားပြီးသားမဘာသာတွေဟာသူတို့လက်လာဘရရှိဖို့အပူဇော်ခံလို့မှုနောက်တစ်ခုကကြော်သောလို့မှုဆိုတဲ့ဒီလဘတက္ကာရတိလောကနောက်ကိုကောက်ကောက်ပါအောင်လိုက်သွားတဲ့အခါမှာသူတို့ရဲ့နှလုံးသားထဲမှာလုံးဝမတော့မငြိမ်းတော့ဘူးအငြိမ်းတဲ့လုံးဝမှမရှိဘူးသူတို့တန်ခါစံတန်ဘိုးမှာကညီမိကိုကိုငြိမ်းချအောင်ကျင့်ရမယ်အဖွင့်ရတော့နိဗ္ဗာန်အကျိုးငါကျင့်ရမယ်တပြောတာပဲနိုင်ငံတော်တန်ခါမဟာနိုင်ကဖွဲ့ဦးသာသနာရေးဝန်ကြီးဌာနကခန့်အပ်တဲ့တန်ခါ49ပါးနဲ့ဖွဲ့စည်းထားတာဖြစ်ပြီးလက်ရှိဥက္ကဋ္ဌအဖြစ်တာဝန်ယူထားတာကတော့တန်လင်းမင်းကျောင်းဆရာတော်စန္ဒီမာပြည်ဝင်သားဖြစ်ပါတယ်နိုင်ငံတော်တန်ခါမဟာနိုင်ကဖွဲ့ဦးအနာရှင်ဟောင်းဦးနေဝင်းလက်ထက်1980ခုနှစ်မှာနိုင်ငံတော်ရဲ့အမြင့်ဆုံးသာသနာပိုင်တန်ခါဖွဲ့စည်းအဖြစ်စတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်ကျွန်တော်သုတချန်သာပါချားဒေတာကနေပစ္စည်းနဲ့စာတွေပို့ဆောင်ပေးတယ်ဆိုပြီးမိုးကုံမျိုးကန်တချို့ငွေကြေးလင်လယ်ခံရမှုတွေရှိနေတယ်လို့မျိုးကန်တွေစီကနေသိရပါတယ်။တော်လိုင်းတက်ဖွဲ့တွေတင်ပိုက်ထားတဲ့မိုးကုံမျိုးမှာဖုန်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်ခံထားရဆဲဖြစ်ပြီးအချားဒေတာတွေကိုရောက်နေတဲ့ပြည်သူတွေဟာမိုးကုံမျိုးကမိသားစုဝင်တွေစီစာပို့ဆက်သွယ်နေကြရပါတယ်။ဒီလိုစာပို့ဆောင်ရမှာငွေကြေးလင်လယ်ခံရတာတွေရှိလာတယ်လို့မိုးကုံမျိုးကန်တွေစီကနေသိရပါတယ်။မိုးကုတ်ကိုအတက်ကားရှိလို့ပစ္စည်းစာနဲ့ဆင်းငွေပို့ခြင်းဆက်သွယ်ပေးဖို့ပြောဆိုနေကြပြီးအမှန်တကယ်လိုက်ပို့ပေးနေတဲ့သူရှိသလိုပို့ကားဖြင့်ငွေကြိုလွှဲခိုင်းပြီးလိန်ညာတဲ့သူတွေလည်းရှိနေတယ်လို့မန္တလေးကိုရောက်နေတဲ့မိုးကုတ်မြို့ကန်တယောက်ကပြောပါရယ်မိုးကုတ်မြို့မှာဖုန်းလိုင်းအင်တာနက်လိုင်းတွေမရရှိသေးတဲ့အတွက်ကေပေးဝေပေးတွေထုတ်ယူဖို့အခက်အခဲဖြစ်နေတာကြောင့်မိုးကုတ်မြို့ကန်တွေဟာငွေကြေးကိုတခြားမြို့တွေကဆွေမျိုးသားချင်းတွေစီစာပို့ပြီးမိုးကုတ်ကိုလာမဲ့သူတွေနဲ့လူကြုံပါပြီးတော့ပို့ဆောင်ခိုင်းနေကြရတာပါမိုးကုတ်မြို့မှာတိုက်ပွဲတွေဖြစ်ပွားကြတဲ့ကစစ်ကောင်စီရဲ့ပိတ်ဆို့ဖြတ်တောက်မှုတွေကြောင့်ကုန်စည်နှုန်းတွေလည်းမြင့်တက်ခဲ့ပြီးအစားအစာနဲ့အခြေခံလူသုံးကုန်ပစ္စည်းတွေကိုတခြားရက်ဒေသတွေကနေမှာယူသုံးစွဲနေကြရတာလည်းဖြစ်ပါရဲ့ရှင်ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ပေါ်ကဖုံးကြီးကျောင်းမှာရောက်ရှိနေတဲ့လာရှိုးဘက်ကစစ်ဆောင်တွေအတွက်
သာနေခါနဲ့ဆေးဝါးအတွက်ရေးပေါ်အကူအညီတွေလိုအပ်နေတယ်လို့စစ်ဆောင်ကူညီသူတွေစီကနေသိရပါဗျ။တောင်ကြီးမြို့ပေါ်ကစစ်ဆောင်တွေခိုလုံလို့ရတဲ့နေရာ10နေရာလောက်မှာစစ်ဆောင်စုစုပေါင်း 1,000 နီးပါးစစ်ပေးရှောင်နေကြပြီ။စစ်ဆောင်ရတဲ့အချိန်ကာလကြာမြင့်လာတဲ့အမျှစစ်ပေးရှောင်တွေအတွက်အစားအသောက်နဲ့ဆေးဝါးတွေပို့ပြီးလိုအပ်လာတာလို့ဆိုပါတယ်။လက်ရှိချိန်မှာရေရှိကူညီမဲ့အလူရှင်မရှိပဲဒေသရင်းပရိုက်တာအဖွဲ့ဝင်တွေကပဲအလူခံပေးပြီးတော့စားရတောက်ရအတွက်ဖြည့်ရှင်းနေရပြီ။အလူရှင်တွေကိုမျှော်နေရတယ်လို့စစ်ပေးရှောင်ကူညီပေးနေသူတယောက်ကပြောပါတယ်။စစ်ဆောင်တွေဟာအခုလိုမိုးရသည်မှရာသီတုပ်ကွေးနဲ့ချောင်းဆိုးတာတွေအဖြစ်များနေတယ်လို့သိရပါတယ်။တောင်ကြီးမှာရှမ်းမြောက်ဘက်ကရာသီဥတုနဲ့မတူတဲ့အတွက်ရာသီအပြောင်းလဲကြောင့်ဖျားနာတာတွေများနေပြီးရောနှောနေထိုင်ရတဲ့အတွက်အဖျားကူးဆက်တာတွေလည်းဖြစ်ပေါ်နေတယ်လို့စစ်ဆောင်တယောက်ကပြောပါတယ်။တောင်ကြီးမြို့မှာရှမ်းမြောက်ကစစ်ဆောင်တွေအပြင်ကရင်နီစစ်ဆောင်တွေလည်းများစွာရှိနေပြီးဒေသရင်းအခြေအနေမငြိမ်ကြတဲ့အတွက်အိမ်မပြန်နိုင်ကြသေးဘူးလို့သိရပါတယ်ရှင်။ဒီဗီယိုမြင်တန်ကြရင်နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရပါကျမတော့ပူဤနွယ်ပါကြည့်ရှုနာဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်